ဒီဇင်ဘာလ14ရက်နေ့25ရက်ဝင်းကျင်တွင်မှာဒေါ်လာကျပ်1400ဝင်းကျင်အထိမြင့်တက်ခဲ့တဲ့ဒေါ်လာဈေးဟာလက်ရှိမှာတော့ဒေါ်လာ1350ကျပ်ဝင်းကျင်အထိပြန်လည်ကျဆင်းလာခဲ့ပါတယ်။ COVID ကာလအတွင်းကျဆင်းခဲ့တဲ့ American ဒေါ်လာလဲနှုန်းမှာဒေါ်လာကျပ်1320ဝင်းကျင်မှာရှိခဲ့ရာကနေဒီဇင်ဘာလ9ရက်ကစပြီးတဖြည်းဖြည်းပြန်လည်မြင့်တက်လာခဲ့ပြီးတဲ့နောက်ဒီဇင်ဘာလ14ရက်မှာဒေါ်လာကျပ်1400ဝင်းကျင်အထိအတက်ကျန်းခဲ့ပါတယ်။ကမ္ဘာဒေါ်လာဈေးအညွန့်ကိန်းကဒီဇင်ဘာလ18ရက်မှာ89 point အထက်နဲ့တပတ်တာဈေးပိတ်ခဲ့ပြီးဒီဇင်ဘာလ20ရက်မှာပြည်ရင်းဈေးကွက်အတွင်းနိုင်ငံခြားငွေလဲနှုန်းဒေါ်လာကျပ်1350ဝန်းကျင်ကိုပြန်လည်ကျဆင်းလာတယ်လို့နိုင်ငံခြားငွေကြေးရောင်းဝယ်မှုဈေးကွက်အတွင်းကသိရပါတယ်။ American ဒေါ်လာ1320ကျပ်ဝန်းကျင်ကနေဒီဇင်ဘာလအတွင်းမှာပြန်လည်အတက်ကျန်းလာတဲ့အခြေအနေ3လေးချက်အပေါ်အခြေခံနေရလို့ပို့ကုန်သွင်းကုန်လုပ်ငန်းရှင်တဦးကအခုလိုပဲပြောပါတယ်။တက်တာတော့သူကတက်တဲ့အကြောင်းလေးကတော့3လေး5ချက်လောက်ရှိရပေါ့နော်။လူအခြေအရာလေသူကဒီကိုဗစ်ကာကွယ်ဆေးတွေ့တဲ့အခါကျတော့ဟိုနိုင်ငံခြားမှာလည်းပြန်ပြီးလုပ်ငန်းတွေလေပတ်လို့ရတယ်ပေါ့နော်ပြည်တွင်းမှာလည်းနည်းနည်းလေဖို့ခွင့်ရတဲ့အခါကျတော့သွင်းကုန်တချို့ကမသွင်းရသေးတဲ့အခါကျတော့တိချစ်ပေါ့နော်သူကအဲ့ဒီအတွက်လည်းပြန်ကွယ်စရာရှိတယ်ငါကတော့သွင်းကုန်ဝယ်ထားတဲ့ကုမ္ပဏီရှိတယ်တော်တော်များများသွင်းကုန်တွေကအရင်တော့ဗာနိုင်ငံတော်နဲ့အစိုးရပေါ့နော်သူကကိုဗစ်ကာကွယ်ဆေးနဲ့ဒီဆေးဟိုဆေးဝါးနဲ့ပတ်သက်တဲ့လူရှင်တွေရဲ့ဒီဒီ undon top up PC ကိုတွင်းတာများတယ်တွင်းကုန်များလီဟို expo ကတော့အထေချုပ်ကတဝဲကျော်သွားဒါပေမဲ့ပုံမှန်တော့ expo ကထွက်တယ်တခြားပစ္စည်းကတော့တယ်အထေချုပ်ကတော့တဝဲကျော်တယ်ဒါတွင်းကုန်ကတခြားတော်တော်များတွင်းကုန်နေမှာတွင်းမနေစီအကိုပစ်နဲ့ပတ်သက်တဲ့စီးဝါးနဲ့စီးပစ္စည်းတွေတွင်းတာများလီတော့အခုဒီ new year christmas တို့ပြန်ပြီးတော့တွင်းရမယ်တဘောရှိတဲ့ခါကျတော့တိချစ်ပေါ့အဝင်နဲ့လိုက်လာတယ်ပေါ့နော်တွင်းမှုတိချစ်ဖြစ်တော့နောက်နှစ်တစ်ခါနှစ်ချက်ကဟိုဟာပေါ့တမီးရကပ်ပတ်မိတွေပေးတဲ့ခါကျတော့ဒါငွေပြရမယ်ဘုကုတော်များများပေါ့နော်ဒီဝန်ထမ်းကပ်ပတ်မိတွေကိုပြန်စပေးတဲ့ခါကျတော့ကားစီးကိုတောင်းတောင်းတောင်းအဲ့လိုမျိုးပြရမယ်ခါကျတော့အဲ့ဒီကဲလည်းနည်းအဝေးလိုက်ပေါ့နော်ဟုတ်တော့၃ချက်ကတော့အဲ့လိုမျိုးပေါ့နိုင်ငံတော်ကလည်းလိုအပ်မယ်ထင်တာပဲပေါ့နော်ကိုဗစ်ကာဝယ်ဆေးရိုက်မွေးရတည်တယ်သူတွေ့လေသူလည်းဝယ်ရအောင်မယ်နိုင်ငံတော်အပိုင်းကလည်းဝယ်ရအောင်မထင်တာအဲ့လိုအပိုင်းကြီး၃လေးခုတော့ပေါင်းတဲ့ခါကျစုပေါင်းပြီးတော့နည်းနည်းတော့ဖြည်းဖြည်းချင်းတက်ရမယ်သဘောကိုသူကရမ်းဆွဲတင်လိုက်တဲ့သဘောဖြစ်သွားတာပေါ့နော်အဲ့တော့ပြန်ကြောက်ပါတော့ပြည်ရင်းဈေးကွက်အတွင်းနိုင်ငံခြားငွေလဲနှုန်းက2019ခုနှစ်ဇန်နဝါရီလ1ရက်မှာဒေါ်လာကျပ်1540ကျပ်ဖေဖော်ဝါရီ28ရက်နေ့မှာ1503ကျပ်ဖြစ်ခဲ့ပါသည်မတ်လ18ရက်နေ့မှာ1528ကျပ်နဲ့မေလ14ရက်မှာ1538ကျပ်အထိပြန်လည်မြင့်တက်လာခဲ့ပါသည်ဒီဇင်ဘာလ25ရက်နေ့မှာစတင်ကဒေါ်လာကျပ်1500အောင်2020ပြည့်နှစ်မတ်လ5ရက်ကစပြီးကျပ်1400အောင်ကျဆင်းခဲ့ပါသည်မတ်လ10ရက်နေ့မှာဒေါ်လာကျပ်1320အထိကျဆင်းခဲ့ပြီးဧပြီလမှာ1440ကျပ်မေလမှာ1426ကျပ်အထိပြန်တက်ခဲ့ပြီးဇူလိုင်လမှာတော့1368ကျပ်စက်တင်ဘာမှာ1324ကျပ်အထိပြန်ကျခဲ့ပါသည်မြန်မာနိုင်ငံတော်ဗဟိုဘဏ်ရဲ့ဒီဇင်ဘာလ18ရက်ထုတ်ပြန်ထားတဲ့ရင်းညွှန်းနိုင်ငံခြားငွေကြေးလဲလှယ်နှုန်းတွေမှာတော့ American ဒေါ်လာ1348ကျပ်တယူရို1653ကျပ်စင်ကာပူဒေါ်လာ1016ကျပ်ဝင်းကျင်သတ်မှတ်ထားတယ်လို့သိရပါတယ်ပြည်ရင်းဆက်သုံးစီဈေးအပြောင်းလဲမှာတော့92တလီတာ615ကျပ်65တလီတာ925ကျပ်ဒီဇယ်တလီတာ655ကျပ်ပရီမီယံဒီဇယ်တလီတာ665ကျပ်ဝင်းကျင်မှာရှိနေပါတယ်